ိုးတိုင်းဒေသကြီးမင်းလာမြို့နယ်ကနွားမွေးမြူရေလုကန်သူတွေမှာနွားစာရှားပါတဲ့အတွက်အခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်ဒီသတင်းကိုတော့စွစွတွဲကပြပို့ထားပါတယ်ရှင်ကိုတိုင်းဒေသကြီးတာယာဝတီခရိုင်မင်းလာမြို့နယ်ကနော်မွေးမြူရဲ့လုပ်ငန်းလုပ်ကိုင်တဲ့သူတွေမှာနော်စာရှားပါလာတဲ့အတွက်မွေးမြူရဲ့လုပ်ငန်းမှာအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်ဒီနေ့စပားရိတ်သိမ်းချိန်မှာနေ့စဉ်မိုးအဆက်မပြတ်ရောသွန်းခဲ့တဲ့အတွက်ကောက်ရိုးတွေပျက်စီးဆုံးရှုံးမှုရှိတာကြောင့်နော်တွေအတွက်အထူးအစားအစာဖြစ်တဲ့ကောက်ရိုးတွေမရရှိတော့တဲ့အတွက်နော်စာရှားပါနေတာဖြစ်တယ်လို့နော်မွေးမြူရဲ့လုပ်ငန်းလုပ်ကိုင်သူတွေကပြောပါတယ်ဒီနေ့ကမိုးရွာရွာတာမှတစ်ချိန်သွားပြီးတော့ကောက်ဦးသွားတင်လဲပဲမိုးကပြန်မိတာပဲနှစ်ကြိမ်သွားတယ်လဲမိုးကပြန်ပြီးကောက်ဦးမိတာပဲနောက်ဆုံးသူများရိပ်ပြီးသားသူကတောင်းနေတောင်းရမ်းပြီးတော့သူတို့ဟာလေးတွေသွား3-4ကလောက်သွားတယ်တော့လဲပဲမိုးကမိတာပဲအဲ့လိုမျိုးခက်ခဲရောရှိအရင်ကစပားရိပ်သိမ်းချိန်မှာလက်နဲ့ရိပ်ကြတာကြောင့်နောစာအတွက်အဆင်ပြေပေမဲ့အခုနောက်ပိုင်းမှာတော့မိုးထေးရေထေးစက်နဲ့ရိပ်လာကြတဲ့အတွက်အမြန်ဆီတင်လန်းနိုင်တဲ့အခါကျမှကောက်ရိုးရရှိတာဖြစ်ပါတယ်ဒီနေ့မှာတော့ကောက်ရိုးတွေဆီတင်လန်းနိုင်ခဲ့ပေမဲ့လည်းမိုးအဆက်မပြတ်ရောတန်းမှုတွေကြောင့်ကောက်ရိုးတွေပျက်စီးဆုံးရှုံးမှုတွေများခဲ့တာပါအရင်ကစတက်မြေတွေများပေမဲ့အခုနောက်ပိုင်းမှာတော့စိုက်ခင်းတွေများလာတဲ့အတွက်နော်ကြောင်ဖို့နေရာတွေကျင်းလာပြီးတော့စတက်မြေတွေရှားပါလာပါတယ်နွားစာအပြင်မှာအခက်ခဲတာတော့နွားကြောင်စကြက်ပေါ့နွားကြောင်စကြက်ကတဖြည်းဖြည်းကျင်းလာတဲ့ချိန်ကျတော့ကျွန်တော်ကဒီနွားကြောင်စကြက်အခက်ခဲတွေရှိခိုးတော့ကစကြက်ပေါ်ပေါ်တယ်ဆိုတာကျွန်တော်ကဒီလိုအခုအရေဒီရထလန်းဘယ်ညာဒီမှာကျွန်တော်တို့သွားလို့ရတယ်အပြင်ကိုထွက်လို့ရတယ်အခုကျတော့ရထလန်းဒီလိုဘယ်ညာဒီကျတော့လဲသွားဖို့ကျတော့ဟိုချိန်လို့မရတော့ဘူးဘာဖြစ်လို့ဘယ်ညာမဖြစ်သွားပဲဒီဆိုင်နေကြတာဟုတ်ပဲဒီဆိုင်နေတော့ကျွန်တော်အဲ့လိုစိုက်ခင်းနေများလာတဲ့အချိန်ကျတော့ကျွန်တော်သွားလို့မရတော့နော်မွေးမြူရဲ့လုကန်ရတာအဆင်ပြေပေမဲ့လည်းနော်စာရှားပါမှုနဲ့စကြက်မြေရှားပါလာတာတွေကြောင့်မွေးမြူရဲ့လုပ်ငန်းလုပ်ကိုင်သူတွေမှာနောကောက်ရေးရှော့ရှောင်းမွေးမြူနေရပါတယ်။နွားများလာရင်တော့အဆင်မပြေဘူးဒီမှာကြောင်မိုးပြူပေါ်ကလည်းစီမင်းသားရနဲ့နမိတ်မှလည်းပဲလောကအကြောင်းမခံတော့ဟိုလမ်းမမောင်းနဲ့ဒီလမ်းမမောင်းနဲ့ဟိုလမ်းမမောင်းနဲ့ဒီလမ်းမမောင်းနဲ့အဲ့လိုတွေပြောကြတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့နွားပထမအကောင်၄၅၆၀မွေးတဲ့ဥသာကိုကျွန်တော်တို့ကကိုဖြုတ်ပလိုက်တာ။ဒီလိုဟိုလမ်းမှာတားဆီးလို့ဒီလမ်းမှာတားဆီးလို့လုံးလဲလို့ကျွန်တော်တို့မှာတော်တော်လေးကက်ကက်ပြတော့နွားလေး၃-၄ကောင်မှထားရတယ်။တောင်သူအပင်တောင်သူလောက်တဲ့လူကနွား၅-၅ကောင်မှမရှိဒီမြောသားမရအလုံးမပြဘူး။နွားမွေးမြူရဲ့လုပ်ငန်းလုပ်ကိုင်တဲ့သူတွေမှာအရင်နှစ်တွေကနွားတွေရဲ့အဓိကအစားအစာဖြစ်တဲ့ကောက်ရိုးတွေကိုမင်းလာမျိုးကလေသမားတွေစီမာအလွေတကူဝယ်ယူနိုင်ပေမဲ့ဒီနှစ်မှာတော့မိုးညိုနဲ့အုပ်ဖို့မျိုးနေတဲ့အထီးတော့ရောက်ဝယ်ယူနေရပါတယ်။ကျမကတော့စုစုသွေးပါ။